အလုံးမဲ့မင်္ဂလာပါကျွန်တော်တို့ပြန်တွေ့ကြပြန်ပြီဒီနေ့ကျွန်တော်ကဒီနေ့သပင်းလေးတွားညက်ဖြစ်တယ်ပေါ့နော်သပင်းလေးတွားညက်ဖြစ်နေကျွန်တော်ဒီ idea လေးရလို့ဒီ video ရိုက်လိုက်တာပါအကောင်ပါလဲဆိုရင်ကျွန်တော်တို့သပင်းမညက်ခင်တည်ထားတဲ့အချက်တွေကိုကျွန်တော်မျှဝေပြမယ်ပေါ့နော်ကျွန်တော်တို့လိုမျိုးမဖြစ်အောင်ကျွန်တော်တို့လိုမျိုးမမအောင်သပင်းမညက်ခင်မှာတည်ထားတဲ့အချက်တွေပေါ့နော်အဲ့ဒါလေးကိုကျွန်တော်အကုန်လုံးကိုမျှဝေပြမှာဖြစ်ပါတယ်ပထမဆုံးချက်ကတော့ appointment ယူ booking ယူပါပေါ့နော်ဂူဒီနောက်ပိုင်းဆိုင်နေရဗျာbooking ယူရတယ် appointment ကြိုယူရတယ်ဗျပြီးတော့ဒီနာမည်ကြီးဆိုင်နေဆိုရင်ပို့ဆိုးတယ်ပေါ့နော်ကြိုပြီး booking လုပ်ရတယ် maybe တရက်ဒါမှမဟုတ်တရက်လောက်ကြိုပြီး booking လုပ်ရတယ်ကျွန်တော်တည်တလာတော့လေအဲဒီတော့ကိုကဆိုင်ကောင်းကောင်းမှညက်တဲ့ဆိုရင်တော့ကြိုပြီး booking ယူရတယ်ဒါမှမဟုတ်ဘယ်နဲ့ကိုကဖြစ်တယ်လို့ဆိုင်နေတဲ့တန့်ဝင်လို့ကအခုတော့ဘိုင်းဆိုင်နေရမရတော့ဘူးပေါ့နော်ဘာဖြစ်လဲဆိုတော့အရှိမကိုတဲ့စောင့်နေရတဲ့လူတွေအများကြီးပဲမိုးလင်းသွားလိမ့်မယ်ပေါ့နော်ဒီတော့ပထမဆုံးကိုကသပင်းညက်တော့မယ်ဆိုရင်ဒီလိုဆိုင်ကြီးကြီးတွေမှညက်တော့မယ်ဆိုရင်တော့ appointment ကြိုယူပါ booking ကြိုလုပ်ပါလို့ကျွန်တော်ပြောချင်ပါတယ်နောက်တစ်ချက်ကတော့ reference your message ပုံလေးတွေယူသွားပါတော့။အဲဒီခေတ်ကြီးမှာကဗျာကျွန်တော် social media မှာအများကြီးပွက်ထားနေတယ်ပေါ့နော်။ဒီအဲကိုလိုချင်တဲ့ spin style ကိုပုံတွေအများကြီးရှိတယ်ပေါ့။ကိုလိုချင်တဲ့ spin style ကိုလိုချင်တဲ့ပုံကိုအဲဒီ save ပြီးယူသွားပါပေါ့နော်။အဲဒါကလည်းဖြစ်တင်တယ်ဘာလို့ဆိုတော့ဒီသပင်းညက်ဆရာကိုကအာဟိုမှာဒီသပင်းညက်ပုံပေါ်မှာထိုင်ပြီးတော့မှပြောလို့မရတော့ဘူးလေ။ဒီခေတ်ကဒီပုံလေးပြပြီးတော့မှဒီပုံနဲ့အတန်နိုင်ဆုံးတူအောင်ကျွန်တော်ဒီပုံလေးကြိုက်တယ်။အဲဒီပုံလေးလိုချင်တယ်ဆိုပြီးမှသပင်းညက်ဆရာကိုပြောပြီးမှညှက်လို့ကြံပေးခြင်းပါဖြစ်နေတော့ပုံတွေစိတ်သွားပါကိုကြိုက်တဲ့ပုံတွေစိတ်သွားပါကြွရပြီးညှက်ပါနောက်ထပ်ချက်ကတော့ကျွန်တော်တို့ဂျာလီတွေတိတ်စကားမပြောတာပေါ့နော်ကျွန်တော်ဆိုရင်လည်းဒီသပင်းညက်ဆိုင်ထဲမှာတိတ်ပြီးစကားမပြောရဘူးမမေးရဘူးပေါ့နော်ပတ်စံပေးပြီးတော့သပင်းညက်တာပဲဗျာမေးလို့ရပါတယ်အဲတေးတေးချာချာမေးပါကျွန်တော်နဲ့ဘယ်ပုံကလိုက်လဲဒီပုံဆိုအဆင်ပြေမလားတေးတေးချာချာဆွေးနွေးမေးလို့ရပါတယ်မျိုးကိုသပင်းညက်တော့လှဲ့တော့မမေးတယ်ပေါ့နော်ဒီရှိရကျွန်တော်မှန်အောင်သုံးလို့ရတယ်အဲ့ရနေအခုကျွန်တော်သပင်းကဘယ်လိုနေလဲအချိန်မှနည်းနည်းကွန်ဆော့လို့ရတယ်ကျွန်တော်သပင်းကိုအဆင်ပြေလားအချို့သပင်းညက်ဆရာတွေကွန်ဆော့လုပ်ပေးတယ်ပေါ့နော်ဖြစ်နိုင်ရင်မေးပါအာမနာပါနဲ့မကြောက်ပါနဲ့ပေါ့နော်သပင်းညက်ဆရာကိုမေးပါလို့ကျွန်တော်အကြံပေးချင်ပါတယ်နောက်ထပ်ချက်ကတော့ clean and dry ပါ clean and dry ဆိုတာကကျွန်တော်တို့ဖြစ်တတ်တယ်ကျွန်တော်ဆွေးခန်းခန်းဖြစ်တတ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီသပင်းညက်တဲ့အခါမှာသွားသပင်းညက်တဲ့အခါမှာကျွန်တော်ဒီကောင်းကတော့ spray အရန်သုံးတဲ့အတွက် spray တွေပါသွားတယ်ပေါ့နော်အဲ့ချိန်မှာသပင်းညက်ဆရာဘီးနဲ့ဖြစ်ပြီဆိုရင်အသေးနာတယ်ဘာလို့ဆိုတော့ကိုယ်သပင်းမှာ hair product တွေသုံးထားတယ်ဆိုရင်ကိုကဘီးနဲ့ဖြစ်တဲ့ကံဘလို့မှအဆင်မပြေဘူးဒီတော့ကိုကသပင်းညက်ခင်ကိုယ့်ရဲ့သပင်းကိုအနည်းဆုံးဟိုဒီ hair product တွေကင်းသွားအောင်လို့ရေနဲ့ပဲ wash လုပ်သွားသွားခေါင်းတော့မလျှော်နဲ့ပေါ့နော်ရေနဲ့ပဲ wash လုပ်နဲ့ clean ဖြစ်ဖို့အရေးကြီးတယ်ဗျာ hair product တွေအများကြီးသုံးထားဆိုရင်အဆင်မပြေဟိုမှာဆိုင်ရောက်ခါမှခေါင်းလျှော်ခေါင်းအရင်လျှော်လျှော်ပြီးတော့သပင်းညက်ပြီးပြန်လျှော်ဆိုရင်ပတ်စံလည်းပုံကုန်တယ်ဖြစ်နိုင်အိမ်မှာတည်းကသပင်းကို clean လုပ်သွားပေါ့နော်အဲဒီရေနဲ့ဖြစ်ဖြစ်စိတ်သွားပါအဲနောက်တစ်ချက်ကတော့ဒါကတော့ကျန်းမာရေးအတွက်ပေါ့နော်ဒါကကျွန်တော်ဒီသပင်းညက်နေတဲ့အချိန်မှာ master ပို့လို့ကျွန်တော်အကြံပေးခြင်းနဲ့အဲချိုးဆိုင်ရတဲ့ master ခိုင်းနေပြ master ခိုင်းနေဘာလို့လဲဆိုတော့ဒီသပင်းညက်တဲ့အခါမှာထွက်တဲ့သပင်းအမှုန်မွားတွေကကျွန်တော်တို့ဒီနှာခေါင်းတွေတဲ့ဝင်တဲ့အခါမှာအဲယောဂါဖြစ်တယ်ပေါ့နော်အဲယောဂါဖြစ်တယ်ချိုးဆိုရင်ဒီအဆုတ်တွေမှာသွားပြီးတော့ဒီသပင်းဆူးတာတွေဘာလို့မလဲဒါတော့ဘူးဖြစ်တာတော့နည်းပါတယ်ဒါပေမဲ့လည်းဒီသပင်းညက်တဲ့အခါမှာပတ်ပြင်းနေရဖြစ်တဲ့အတွက်ကိုယ့်ရဲ့ကျန်းမာရေးရောအဲကိုယ့်ရဲ့ဒီလုံခြုံမှုအရာရောဖြစ်နိုင်တော့ master ပါနောက်ဆုံးချက်ကတော့ဒါကသပင်းညက်ပြီပေါ့နော်သပင်းညက်ပြီနော်ခေါင်းလျှော်ရေချိုးပါပေါ့နော်အဲဘာလို့လဲဆိုတော့ဒီသပင်းညက်ပြီတဲ့အခါမှာဒီသပင်းအမှုန်မွားတွေကအရန်ရားတယ်အရန်ကတ်တယ်ပေါ့နော်သပင်းကလေဒီတော့ဖြစ်နိုင်ရင်အာကိုကသပင်းညက်ပြီတာနဲ့ခေါင်းလျှော်ပါရေချိုးပြစ်ပါအဲဒါမှလည်းကိုယ့်ရဲ့သပင်းအမှုန်မွားတွေမကတ်တော့ဘဲနဲ့မရအောင်ပေါ့နော်သပင်းအမှုန်မွားတွေအရန်ရားတယ်အဲအချို့ဆိုရင်အဲသပင်းညက်ပြီးတော့ခေါင်းမလျှော်ရောက်ပေါ့နော်ကျွန်တော်လည်းပါတယ်အဲသပင်းညက်ပြီးခေါင်းမလျှော်ရင်သပင်းတွေရားတယ် maybe အိတ်တဲ့အခါမှာလည်းခေါင်းတွေမှာမှုန်တွေကတ်တယ်သပင်းတွေကတ်တယ်ပေါ့နော်ဒါဖြစ်နိုင်သပင်းညက်ပြီးတာနဲ့ခေါင်းလျှော်ပါလို့ကျွန်တော်အကြံပေးချင်ပါတယ်ခဲဒီ challenge brother တွေအတွက်အသုံးဝင်မထင်ပါလားကျွန်တော်သပင်းညက်တော့ဒီ idea လေးရလို့ပေါ့ဒီ video ရိုက်လိုက်တာပါကျွန်တော် channel လေးကို subscribe မလုပ်ကတည်း subscribe လုပ်ခဲ့ပြီးပါ Now video တွေ့မယ် see you bye bye